အသက်ပါတော့ကျွန်တော်ရဲ့မျက်လုံးကအသက်ပါနေတယ်ဗျာအဲ့ဒါဆိုအဲ့မှာတော့ပိုင်တော့ကျွန်တော်ကိုကြည်ရနော်ကျွန်တော်ကမတိကြအောင်စအောင်လေသူကအဲ့ဒါကိုစိတ်ဆိုးတာလေအဲခြေနေတဲ့ပုံကြီးတင်တယ်ဆိုသူကစိတ်ဆိုးတာအဲ့ဒါကိုဟုတ်အဓိကတော့ဟိုကျွန်တော်ရဲ့ဒီဟိုမီဒီယာတွေရောပြီးတော့ကျွန်တော်ရဲ့ပရိသတ်တွေရောသိမှာပါကျွန်တော်ကဒီဟိုအဲ့လိုပွဲတပွဲသွားပြီဆိုလို့ရှိရင်ဟိုကုတ်အင်းကြီးရိုးရိုးကြီးဒီအော်ဘလက်စုကြီးတို့ပြီးတော့အဲ့လိုမျိုးဝေးရတာကိုကျွန်တော်သဘောမကျဘူးဟိုဘယ်လိုခေါ်မလဲတခခုထူးဆန်းနေတာမျိုးကိုကျွန်တော်ဖြစ်ချင်တယ်အဲ့တော့ကျွန်တော်ဒီဇိုင်နာကျွန်တော်ဟိုဒီဇိုင်နာမဆန်တာအောင်နဲ့ကျွန်တော်တိုင်ပင်ပြီးတော့ကျွန်တော်ဒီပုံစံလေးချုပ်ဝေးဖြစ်တာပါခင်ဗျာဟုတ်တင်ပြတဲ့အကြောင်းရင်းကကျွန်တော်ကအဲ့မှာပုံလေးပြိသက်တွေကိုတင်ပေးခြင်းတယ်သူတို့အများနဲ့အဆက်မပြတ်အလွန်ဆုံး2ရက်လောက်ပဲကြားထဲမှာကြားပြီးကျွန်တော်ပုံအစ်တင်ပေးနေကြဆိုတော့ရှာကြည့်တဲ့အခါမှာဒဂွန်နဲ့ပုံလေးကိုကျွန်တော်တွေ့ရတယ်ဒဂွန်နဲ့ပုံလေးတွေ့တော့ကြတော့ကျွန်တော်သူ့ကိုခွင့်မတအောင်ကျွန်တော်တင်ချလိုက်တာတင်ချပြီးတော့လေတင်ချရပြီလဲပြီးတော့တင်လဲတင်ပြီးတော့ပြအောင်လို့ပိုင်တကုံလို့ငါဒီမှာဒီပုံလေးတင်လိုက်တယ်ဟာလားတဲ့ကိုယ်ပြပါအောင်နဲ့ကျွန်တော်ဖပြပြသူစိတ်ဆိုးရသေးလားဟာတဲ့မြောက်ရလဲပြားတဲ့ဘာဖြစ်တယ်ညာဖြစ်တယ်သီလားပြီးလဲပြီးတော့ရပါတယ်တဲ့တကုံဆိုရတဲ့ဘာလဲဆိုတာတကုံတော့သိပါရဲ့ပြီးလဲပြီးတော့သူကသူဖြစ်တကယ်စိတ်ဆိုးရတာမဟုတ်ပါဘူးတဲ့ကျွန်တော်နောက်နေတာပါတဲ့အဲ့သူเนี่ยအခုကပို့ပြီးခင်သွားတယ်ခင်သွားတယ်ဆိုတာကဟိုဘယ်လိုခေါ်မလဲအခုရွှေဖူးစာဆိုတဲ့ယုံကြည်ကားလည်းအတူတူရိုက်နေတာဆိုတော့မနှက်စွာနဲ့သူတို့ဟိုတကွမျက်နာတွေ့ရတယ်ညာအိမ်ပြန်ပြီဆိုမှနိုင်စင်းပိုင်ညာအထိတွေ့ရသေးတယ်ဆိုတော့တောင်ရောက်အရန်ခင်သွားပြီးတော့အခုဆိုလို့ရှိရင်အဲ့လိုမျိုးဟိုပြောမနာဆိုမနာတွေဖြစ်နေဟုတ်ကျွန်တော်ကတော့ဟိုဘယ်လိုခေါ်မလဲအရှိမလဲအမုံမသည်ရိုက်တုံးကလည်းကြော်ထက်စော်နဲ့ဒီလိုပဲစကြတာပေါ့နော်ပရိသတ်တွေကစကြတာဆိုတော့အခုဟိုပိုင်တကွန်နဲ့ဆိုလဲစကြတာစရဲလို့ပဲကျွန်တော်ကတော့မြင်ပါတယ်သူကအမြဲစာနဲ့ပြီးရင်နောက်ကနေပြရှာထုတ်တဲ့ emoji လေးနဲ့ဆိုတော့ဟုတ်ပြောပါတယ်စတာတော့ဟုတ်မဟုတ်ဘူးကြည်ရမအခုအမားကိုကျွန်တော်အင်တာဗျူးဖြေနေရနော်ဓာတ်ပုံရိုက်ကြည့်အဲ့အကြည့်ရအဲ့လိုပဲဖြစ်တာဆိုတော့တယောက်နဲ့တယောက်လိုခေါ်ပဲစကားပြောတဲ့ချိန်အဲ့လိုမျိုးဖြစ်နေတဲ့ချိန်မှာဓာတ်ပုံတွေရိုက်တာ snap တွေဖြစ်သွားတာအဓိကကတော့အသက်ပါတော့ကျွန်တော်ရဲ့မျက်လုံးကအသက်ပါနေတယ်ဗျာအဲ့ဒါဆိုအဲ့မှာတော့ပိုင်တော့ကျွန်တော်ကိုကြည်ရနော်ကျွန်တော်ကမတိကြအောင်စအောင်လေသူကအဲ့ဒါကိုစိတ်ဆိုးတာလေအဲခြေနေတဲ့ပုံကြီးတင်တယ်ဆိုတော့သူကစိတ်ဆိုးတာအဲ့ဒါကိုဟုတ်အော်ဇဝင်ကမ်းပါဟိုဟိုဘယ်လိုခေါ်မလဲဘာဘာကြီးလုံနေလဲဆိုတော့ကျွန်တော်မပြောချင်ဘူးပေါ့နော်အဲရှွန့်နေလူးနေလို့ပဲဟိုမျက်လုံးနဲ့ဟိုတိထားပေးပါဟုတ်ရှွန့်နေကိုကြောက်တာရောရှွန့်နေကိုမကြောက်ဘူးလားဆိုရှွန့်နေကိုကြောက်တာရောရှွန့်နေကိုကြောက်တာရောဟိုဘယ်သူမှတော့ညစ်ညစ်ပတ်ကြီးနေချင်ပါလေနော်ကျွန်တော်အဲ့ဒါကြီးဟိုပေနေတော့ဆိုနည်းနည်းစိတ်တော်တော်လေးညစ်တာဟုတ်ဟုတ်အခုကျွန်တော်ဟိုဒီအပိုင်းလေးမှာနည်းနည်းနေမကောင်းဖြစ်နေတဲ့အတွက်ဟိုနည်းနည်းလေးဟို weak ဖြစ်နေရပါတော့အဲ့ဒီအတွက်လည်းဒီအပိုင်းမှာလုပ်တဲ့အမှုပညာအလုပ်တွေကျွန်တော်ရဲ့အလုပ်တွေမှာနည်းနည်းအားနည်းချက်လေးတွေဖြစ်နေတယ်အဲ့ဒီအတွက်လည်းထွက်လာလို့ရှိရင်လည်းနည်းနည်းလေးဟိုဘယ်လိုခေါ်မလဲနားလည်ပြီးတော့ကြီးစုပေးပါလို့ကျွန်တော်ဟိုကျမကြီးပြန်ကောင်းအောင်နေပြီးတော့ဟိုဒီထက်အများကြီးစူးစမ်းပါမယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်